အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ဒီနေ့လည်းကစားကွက်လေးတစ်ခုထပ်ပြီးတော့ကစားကြည့်အောင်ပေါ့နော်အဲ့တော့ကျွန်တော်တို့လိုက်ပြီးတော့ကြည့်လိုက်ကြပါဦးโอเคဒီဟာလေးကတော့ကျွန်တော်တို့ပုံမှန်ဖြတ်တုပ်လေးတစ်ခုပါပဲကျွန်တော်တို့ဖြတ်ဖြတ်မယ်ဒီနေ့တော့ကျွန်တော်ဒီကစားပွဲမှာဘာမှမတုံးဘူးเนาะရိုးရိုးရှင်းရှင်းလေးပဲတုံးပြီးတော့ကျွန်တော်တို့ကစားပြပြီးပါဘူးเนาะတော့ကျတဲ့သူဖြစ်စနေဟာနေကျတဲ့နေဟာနေချိုးပြတော့เนาะအဲ့ဒီနေရာနေချိုးပြီးရင်ထပ်ပေးလိုက်ရတယ်ကျွန်တော်ကဘာအကွက်မှမတုံးဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းပဲဖဲဘူးဝေးမှဖြစ်ပါတယ်နော်ပေါ့ဒူဝါရီတဲ့စားနေရှိတာဒီကောင်ကတော့၅ပေါ့နေဒူဝါရီတဲ့ရကိုကျွန်တော်က6ဟုတ်ပြီနော်ဒါကဘာမလို့ကန်တိုင်းဝေးလိုက်တာโอเคအဲ့ဒီအချိန်မှာကျွန်တော်တို့ကကိုလိုဂျင်နဲ့ဖဲကိုယူပြီးတော့ကျွန်တော်တို့ရဲ့ကန်ကိုပြန်ပြီးတော့ပြောင်းလဲမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဘယ်လိုပြောင်းလဲမလဲဆိုတာလေးကိုဆက်ပြီးတော့ကြည့်လိုက်ကြအောင်โอเคဖဲချူရပြီကျတဲ့နေရာနေသူချူသူချူပြန်ဖဲကိုအောက်ချပြလိုက်ထက်ချင်နေရတယ်မထက်ချင်နေရပုံမှန်တိုင်းလေးပဲဝင်တပောက်တပောက်ခုနှစ်ဒီရင်ဖဲကောင်းတယ်ဒီရင်တော့သုံးပေါက်တယ်ကျွန်တော်တို့ကဒူဝါပဲဟုတ်ပြီနော်ဒါကကျွန်တော်တို့ကဖဲမကောင်းတဲ့အနေထားနေပြီးတော့ပြန်ပြောင်းရတာဒီဟာကကျွန်တော်တို့ဒီကစားကွက်ဘာနဲ့ဆင်နေဆိုတော့ကျွန်တော်အရင်တော့ထွင်ထားခဲ့တဲ့50 50ကစားကွက်နဲ့တွားပြီးတော့ဆင်နေပေါ့နော်ဒါပေမဲ့ဒီကောင်ကကြတော့ကြပန်းကစားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရှီမှာခွန်ကြနိုင်ရင်ရှိတယ်ရှစ်ကြနိုင်ရင်ရှိတယ်ကိုကြနိုင်ရင်ရှိတယ်အဲ့တော့ကျွန်တော်တို့ခွန်ရှစ်ကိုကြနိုင်တယ်လို့ဝိုင်းတဲ့ကောင်လည်းခွန်ရှစ်ကိုကြဖို့ခွင့်ရရှိတယ်ဒါပေမဲ့အိမ်တိုင်းလားဆိုတော့မဟုတ်ပါဘူးနေအိမ်လောက်ပါပဲအဲ့တော့ကိုကခွန်တော့တော့ကြတယ်ဆိုဝိုင်းတဲ့အကောင်ကြီးက၈နဲ့၉နဲ့ကြမယ်။အခုဝိုင်းတဲ့အကောင်ခွန်ကြရတဲ့အတွက်ကြောင့်ကျွန်တော်တို့ရှီကို၈လာကြတာပေါ့နော်။ဒါလို့ကျွန်တော်ရှီမှာခွန်ကြတယ်ဆိုလို့ရှိရင်ဘာမှစိတ်ကူးမရှိနေတဲ့ဝိုင်းတဲ့အကောင်မှာတိတ်အိမ်တိတ်အိမ်မှာ၈နဲ့၉နဲ့ပါတယ်။ကျွန်တော်တို့ခုဖက်ကိုကြီးလိုက်တယ်။အဲကြီးလိုက်တဲ့ခါကျတော့ကျွန်တော်တို့ကအာ၃တန်းဒါဆိုရင်၃တန်းဆိုရင်ကျွန်တော်တို့မှာ၆လား၆ဆိုတာစဉ်းစားကြရမလို့ကျွန်တော်ရှီမှာခွန်နဲ့၈နဲ့တခုခုပဲ။ဒါဆိုရင်၈ဖြစ်သွားပြီ။၈ဆိုရင်ဝိုင်းတဲ့အိမ်မှာခွန်ဒါမို့ရင်၉ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဖဲဆွဲကြည့်လိုက်မယ်။တစ်ပောက်ပဲเออสวยอ่ะบ่ามาดูบ่เนาะจะเซฟเยอะแต่บ่ามาดูบ่ล่ะเออทีนี้มาคุณนี่ตึกเยอะเว้ยเต็มเว้ยป่าเลยบ่เนาะจินน่ะเนี่ยจารย์รู้ไม่ไหนบ่เนาะจารย์เว้ยซ่าตัวเลยบ่เนาะเออแกนเปียงเล่นหมู่โหจารย์รู้รอบต่อไปก็เสร็จพี่รอถิ้งหน้าหน่อยมาล่ะสรุปว่าจารย์รู้ตะเช็ดแล้วเสร็จพี่รอลีลาจีบ่เนาะကျွန်တော်ဒီမှာဘယ်လိုတပြေးညီတယ်တပြေးညီတယ်မာကင်မရှိဘူးမထားတာမရှိဘူးကျွန်တော်တို့ချိုးခြင်းနဲ့လူချိုးရအောင်ဝိုင်းနဲ့ချပေးလိုက်အဲ့တော့
ကျွန်တော်ဟိုကိုမန်နေမှာရေးရတယ်ဒီကစားနည်းလေးကိုတင်ပြီးပါတော့ marking ပေးတာကိုတင်ပြီးပါတော့အဲ့ဒီမှာကျွန်တော်တခုပြောစင်စရာက marking ပေးတယ်ဆိုတဲ့အဓိပ္ပာယ်က marking ဆိုတဲ့အဓိပ္ပာယ် marking MB ကခရင်ဒီ marking ဆိုအမှတ်မြန်မာလို့ဆိုလို့ရှိရင်အမှတ်သားလို့အဓိပ္ပာယ်ရတယ်အမှတ်သားဆိုတာမိမိမှတ်မိနိုင်အောင်ပေးတဲ့အမှတ်သားအဲ့ဒါကျွန်တော်တင်ပေးစရာမလိုဘူးဖဲရွက်မှာဒီဖဲရွက်လေးတစ်ရွက်မှာဒါဥပမာပေါ့နော်ဒီ၃ရွက်လေးတစ်ရွက်ကိုကိုမှတ်မိခြင်းတယ်ဒီ၃ရွက်လေးမှတ်မိအောင်ကိုဘယ်လိုမှတ်ထားမလဲတက်တယ်လေးနဲ့စိတ်ထားမလားတောက်လေးဖြတ်ထားမလားဒါကကိုမှတ်မိလွယ်မယ်အမှတ်သားကိုကိုယ်တိုင်ပေးရမှာပေါ့နော်ကျွန်တော်ကလိုက်ပြီးတော့ဒီပုံမှာ၃လို့ရေးလိုက်ဒါမှမဟုတ်ဒီတောက်လေးမှာဖြဲလိုက်အဲ့လိုလိုက်ပြီးလို့မျိုးကျွန်တော်ကဒီဟာလေးဖြဲလိုက်ဆိုလို့ဒီဟာလေးဖြဲလိုက်တယ်ဒီဟာဖြဲလိုက်တဲ့ဟာကို၃လို့ကိုကိုယ်တိုင်မှတ်မိမှာရမှာဒီဟာလေးမှာစိတ်လိုက်လို့ပြောဒီဟာလေးကိုစိတ်လိုက်တယ်ကိုစိတ်လိုက်တဲ့ဟာဒါ၃လားဆိုတော့ကိုကမှတ်မိမှာရအဲ့တော့ကိုမှတ်မိနိုင်မယ်အမှတ်သားကိုပေးတာ marking ဆိုတဲ့အတိတ်ပဲကကနန်း၃ကို၃လို့တည်တာအောင်လိုက်ပြီးတော့ပေးတာမဟုတ်ဘူးကိုမှတ်မိခြင်းနဲ့အမှတ်သားဖဲရက်တရွက်ကိုကိုမှတ်မိနိုင်တဲ့အမှတ်သားပေးရတာအဲ့ဒါကို marking ပေးတယ်လို့ခေါ်တယ်အမေနော် marking ပေးတာကဖဲရက်တထုပ်လုံးကိုလိုက်ပေးလို့ရလားဆိုရတယ်အိမ်မှာပေးသွားဟုတ်ပြီအိမ်မှာပေးသွားပြီးတော့ကိုပေးထားတဲ့အားတွေကိုမှတ်တာဥပမာကလားပဲဆိုရင်ငါကဒီတောက်လေးရိုက်စိတ်ထားတယ်အဲ့ဒါဆိုကလားပဲဒါဆိုလို့ရှိရင်အဲ့တောက်ကစိတ်တိုင်းဒါကလားပဲကိုတည်ပါဘူးဟုတ်ပြီဒါမှမဟုတ်အဲ့တောက်လေးကိုနည်းနည်းပို့ပြီးတော့ဒီအယောင်ရှိတဲ့နေရာလောက်ကစိတ်ထားတယ်ဒါဆိုရင်30ပဲလို့မှတ်ထားလို့ရှိရင်အဲ့ဒီအယောင်ရှိတဲ့နေရာစိတ်ထားတဲ့ဖဲကိုမြင်လိုက်ရင်ဒါ30ပဲဆိုတော့ကိုကတိပါပြီ။ဝိုင်းနဲ့ကောင်3ရွှေဆွဲရတယ်3ရွှေဆွဲမှောက်ထားတယ်။ဒီကောင်ကဘယ်နှပေါက်ရှိလဲဆိုတော့ကြည့်ချင်တယ်။ကြည့်ချင်ချင်ကောင်ဖဲကိုမင်းဘယ်နှရွက်လဲမေးပြီးတော့ဖဲကိုဖြန့်ချလိုက်။ဖြန့်ချလိုက်ရင်ဒီတောက်လေးရဲ့စိတ်ထားတဲ့ဆိုရင်ဒါကလားပဲဒီပေါက်စိတ်ထားဆို30ပဲကိုကြည့်လိုက်တယ်ကလားရဲ့30ရဲ့သူ့ရှိမှာကြာနေတယ်။ဟိုဘက်ကကနန်တစ်ဆိုရင်ကိုကဘင်နာနေရာအမှတ်ပေးရတယ်ဆိုလို့ရှင်ကိုကြည့်လိုက်တယ်သူ့မှာတစ်တလုံးရဲ့ကလားပဲနှလုံးရဲ့ပြင်းနေဆိုဒီကောင်တပေါက်ပဲရှိရလှန်ချလိုက်ဖမ်းနေဆိုပြီးတော့အဲ့လိုပုံစံမျိုး။အဲ့တော့ marking ပေးရဆိုတဲ့အတိတ်ပဲကသူရှာလောက်ထားတာဘာမှမဟုတ်ဘူးကိုမှတ်မိနိုင်တဲ့အမှတ်သားတစ်ခုခုကိုပေးရတာအဲ့ဒါကြီးကိုကျွန်တော်ကိုကွန်မန့်မှာတောက်ဆောက်မှန်ပြီးတော့ marking ပေးနည်းတင်ပေးပါ marking ပေးနည်းတင်ပေးပါဆိုတော့ကျွန်တော်ကဘယ်လိုမျိုးလုပ်ပြီးတော့တင်ပေးရမှာလဲအဲ့ဒါမျိုးကြတော့တသက်မရှိဘူးနော် marking ပေးတယ်ဆိုတဲ့အဓိပ္ပာယ်ကဖဲထုတ်မှာကိုမှတ်မိနိုင်တဲ့အမှတ်သားပေးရတာကို marking ပေးတယ်လို့ခေါ်တာပါပဲနော်အခြား marking ပေးတဲ့ပုံစံတွေတော့အမျိုးစုံရှိရပေါ့နော်တော်တော်များများအသုံးပြုတာကတော့အဲ့လိုမျိုးဖဲရွက်ရဲ့နံပါတ်ကိုမှတ်မိအောင်marking ပေးရဖို့ marking ပေးတယ်လို့ခေါ်တာပေါ့เนาะအဲ့တော့အဲ့ဒီ marking ပေးတာတကူတကဆေးရုပ်စရာမလိုပါဘူးအထုထုတ်ဖဲတွေရှိတယ်အထုထုတ်ဖဲတွေဖဲတထုတ်ဝဲလိုက်ရင်ရပြီပေါ့เนาะဘယ်သူမှလည်းမသိဘူးကိုဒီဖဲထုတ်သုံးတယ်ဆိုတော့ဖဲထုတ်ကတော့ပုံမှန်ဖဲထုတ်တိုင်းပဲဒါပေမဲ့ဒီဖဲထုတ်မှာကနန်းတွေကိုကျွန်တော်တို့ဒီလိုမှောက်ရနေတာနဲ့အပေါ်စီးရကြည့်ရတဲ့နဲ့ဒီဖဲက3ပဲဆိုတော့ကျွန်တော်တို့ကသိနေတယ်လှန်ကြည့်စရာမလိုဘူးအဲအဲ့လိုထုထုတ်တာနဲ့ဖဲထုတ်တွေအများကြီးရှိတယ်အဲ့တော့အဲ့ဒီဖဲထုတ်တွေကိုဘယ်မှာဝဲရမလဲမသိဘူးကျွန်တော်ဖဲဆိုင်မှာဖဲထုတ်ဆိုင်မှာတွက်ရှာလို့လည်းမတွေ့ဘူးပြောတယ်ဟုတ်ပါတယ်အဲ့လိုဖဲထုတ်တွေကဖဲရထုတ်ရောင်းတဲ့ဆိုင်မှာရောင်းတာမဟုတ်ပါဘူးမြင်းလဲပစ္စည်းတွေရောင်းတဲ့ဆိုင်မှာရောင်းတာပါအဲ့တော့မြင်းလဲပစ္စည်းရောင်းတဲ့ဆိုင်မှာတောက်ဝဲပါအဲ့ဒီမှာဖဲထုတ်အလှလာလေးတွေလည်းရှိတယ်ပုံဒီပုံမှန်ဖဲထုတ်ဆိုင်တဲ့သေးတဲ့ဖဲထုတ်တွေလည်းရှိတယ်အခုလက်သေးတဲ့လူတွေကကြတော့ဒီအောက်ဘက်ခိုးရတဲ့ကွက်တို့ဖဲလဲတဲ့ကွက်တို့အဆင်မပြေကြအောင်အဲ့တော့အဲ့လိုအဆင်မပြေတဲ့ခါကျရင်ကိုကဒီဖဲထုတ်အကြီးကိုမနိုင်လို့ရှိရင်ဒီဖဲထုတ်တဲ့ site သေးတဲ့ဖဲထုတ်လေးရှိတယ်အဲ့ဒီဖဲထုတ်လေးကိုတောက်ဝဲလိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ကစားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကစားကြည့်လိုက်မယ်ဒီတဝက်တိပဲကျွန်တော်ကစားပြအောင်ပေါ့နော်โอเคကျွန်တော်စကားပြောတာလည်းနည်းနည်းများသွားတယ်ပေါ့နော်မိခုနေရတအားများလို့ကျွန်တော်ကလည်းဟိုလိုက်ပြီးတော့ရှင်းပြတာခက်တယ်ပေါ့နော်တခါကျရင်လည်းကျွန်တော်လည်းရှင်းပြဖို့မိသွားတဲ့ခါမျိုးလည်းရှိရပေါ့နော်အဲကြတော့လည်းမရှင်းပြပြီပေါ့နော်โอเค6 9နဲ့ကြာနေတဲ့အိမ်အောင်ကို5ပေါက်ခုနှစ်ပေါက်သူတို့ကခွန်တိန်ဘာဝကြီးဆိုလို့ရှိရင်ကျွန်တော်တို့က6 9နဲ့ပဲရှိတော့တယ်အဲ့တော့ကျွန်တော်မှရှစ်ကြနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆိုရင်ဇာဝိုင်းနေအိမ်မှာ6တိန်ပဲဆိုရင်ရတော့မှာကျွန်တော်ဘာမှဆိုရင်ပြန်မလို့ဟုတ်ပြီနော်36 6မင်းမှ6မို့ပါဘူး5တော့မဆွဲတော့ဘူးခုမဲရှိတယ်တို့ရှိမှာကျွန်တော်က10ဖြစ်နေတဲ့အတွက်ကြောင့်မလို့နိုင်သွားပြီပေါ့နော်အဲ့တော့ကစားကွက်ကကျွန်တော်တို့ဘဏ္ဍပွဲပဲကစားဘဏ္ဍိမ်ပဲကစားကျွန်တော်ကစားရရင်ဒီပုံစံတိုင်းပဲဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်ကကစားနေနေပျော်မေးရတာလေးတွေကိုဖြည့်ပြရတဲ့ရွယ်ချက်ပါပဲအဲ့တော့ဒီကစားတဲ့ပုံစံလေးတွေကိုလိလာခြင်းတဲ့အခါကျလို့ရှိရင်ဗီဒီယိုဖိုင်ကိုပဲမကြည့်နေပါနဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ကအနည်းနဲ့ကြည့်လို့ရပါတယ် YouTube မှာကျွန်တော်တို့ကဗီဒီယိုဖိုင်တစ်ခုဖွင့်လိုက်ပြီဆိုလို့ရှိရင်ညာဘက်တော့မှာ setting ပုံစံလေးရှိပါတယ်အကောင်လေးကိုနှိမ့်လိုက်ပါနှိမ့်လိုက်ပြီးလို့ရှိရင်ကျွန်တော်တို့အမှ speed ဆိုတာရှိတယ်ပေါ့နော် SP လေးကိုကျွန်တော်တို့က short လိုက်ပါ short လိုက်လို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်နှင်းနှင်းလေးနဲ့ကြည့်လို့ရတယ်ပေါ့နော်နှင်းနှင်းလေးနဲ့ကြည့်လို့ရတဲ့အခါမှာကျွန်တော်အခုဖဲဝင်ပြီးတော့ဖဲပြန်ကောက်တဲ့ပုံစံသူဘယ်ဖဲရွက်တွေကိုအပေါ်တင်လိုက်ပြီးတော့ဘယ်ဖဲရွက်တွေကိုတော့အောက်မှာထားလိုက်တယ်အဲ့ဒါမျိုးမှတ်ထားပါမှတ်ထားလိုက်ရရှိလို့ရှင်ကိုကမကစားတက်ဘူးဆိုလို့ရှင်အဲ့ဒီကျွန်တော်ကြားတဲ့ဖေးရွက်တွေကိုထုတ်ပြီးတော့အဲ့လိုမျိုးထည့်ပြီးရင်ကျွန်တော်ထိုးသလိုပဲကလေးပန်တစ်ချက်ထိုးပြီးတော့ပြန်ပြီးတော့ဝေကြည့်ပါတော့အဲ့တော့ဒီကစားကွက်တွေကလက်ထပ်ပြီးတင်လို့ရတဲ့ကစားကွက်တွေမဟုတ်ပါဘူးကျွန်တော်တို့ကဖေးရွက်ကတရားရင်တရားမတူကျွန်တော်ရှိမှာဥပမာဒီမှာအပေါ်မှာကိုရဲ့30နဲ့ကလားရရှိပြီမယ်ညီကိုတို့ရှိရဲ့ဖဲထုတ်မှာအပေါ်ဆုံးမှာဒီ30နဲ့ကလားရှိချင်မှာရှိမှာဥပမာဒီလိုမျိုး6နဲ့ကလားနဲ့လည်းဖြစ်ချင်ဖြစ်နေမှာ
တော့ဖေးထုတ်က52ရွက်တောင်ရှိတဲ့အတွက်ကြောင့်လို့အဲ့ဒီ52ရွက်ကကျွန်တော်ရှိမှာရှိနေတယ်လို့နောက်ကျွန်တော်ရှိရရှိတယ်လို့နံပါတ်ဆင်မျိုးရှိမှာမဟုတ်ဘူးအဲ့တော့ကစားကွက်ကကြတော့ကျွန်တော်တို့ရဲ့အတွေ့အကြုံနဲ့ကျွန်တော်တို့ရဲ့စိတ်ကူးစိတ်တန်းနဲ့ပဲဆိုင်တာပေါ့နော်ကျွန်တော်တို့စိတ်ကူးနဲ့ကစားတဲ့ပုံစံနဲ့ကျွန်တော်တို့တွေ့ကြုံခဲ့ရတဲ့ဖေးဝိုင်းနဲ့ဖေးချိုးသားရဲ့ပုံစံကိုမူတည်ပြီးတော့ကျွန်တော်တို့ကစားကွက်ရဲ့အပြောင်းအလဲကိုလိုက်ပြီးတော့ပြောင်းလဲရတာဖြစ်ပါတယ်ကျွန်တော်တို့အခုဒီမှာဆိုရင်ကျွန်တော်ဒီနေ့ကစားပြတဲ့ဗီဒီယိုပါဆိုလို့ရှိရင်ကျွန်တော်ပထမအဆုံးဘာမှမလုပ်ဘဲနဲ့ကလေးပဲထိုးလိုက်တယ်ဖေးမှွေလိုက်တယ်ကလေးပဲထိုးလိုက်တယ်ဖေးကိုကျွန်တော်ဘာမှမစစ်ဘဲနဲ့ကျွန်တော်ဝေလိုက်တဲ့ခါ6ပေါက်ပဲရှိတယ်အဲ့ဒီ6ပေါက်ပဲရှိတဲ့ဟာကိုမှကျွန်တော်တို့ကပြန်ပြီးတော့ထိန်းလိုက်တယ်ပေါ့နော်ပြန်ပြီးထိန်းလိုက်တဲ့ခါမှကျွန်တော်10 9စတိုင်တွားကြတယ်ပေါ့နော်အဲ့တော့ဖေးကစားတာကတကယ်တော့အခက်ကြီးလားဆိုတော့မဟုတ်ပါဘူးလေ့ကျင့်ခန်းနေရာကျတော့ကျွန်တော်ကလေ့ကျင့်ခန်းနဲ့ပတ်သက်တာဆိုလို့ရှိရင် hand slide လက်လေ့ကျင့်ခန်းလွှဲလို့ကျွန်တော်အဲ့ဒီကစားကွက်တွေကကျွန်တော်သင်ပေးလို့မရဘူးပေါ့နော်ကျွန်တော်ကစားကွက်တွေကကျွန်တော်နှီးပဲပြောလို့ရတယ်အခုကစားကွက်ဆိုရင်ကျွန်တော်နှီးပဲပြောလို့ရတယ်ပေါ့နော်အဲဒါဘယ်လိုကစားရမလဲကျွန်တော်တို့ဖဲဆိုလို့ရှိရင်ကိုလိုချင်တဲ့ဖဲပါဖဲတွေဖြစ်ကြမယ်စသဖြင့်အဲ့ဒါမျိုးပဲကျွန်တော်ရှင်းပြလို့ရမယ်ပေါ့နော်ဒါပေမဲ့ loss တွေတော့ကျွန်တော်မရှင်းပြသေးဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တင်တဲ့နေမှာလည်းတင်တာမပြီးသေးဘူးပေါ့နော်မပြီးသေးတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကစားကွက်တွေကိုမရှင်းပြရသေးတာမရှင်းပြသေးတာပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်တော့ကျွန်တော်ဒီလိုကစားကွက်လေးတွေဘယ်လိုကစားရမလဲဆိုတော့ရှင်းပြပေးမယ်ပေါ့နော်အဲ့တော့ဒီကစားကွက်ကကြတော့ဖဲကိုတာမဟုတ်ဖဲမှတ်တာမဟုတ်ဖဲစီတာစီတာမဟုတ်ကြပန်ခွန်ရှိကိုကြအောင်ထိန်းလိုက်တာပေါ့နော်အဲ့တော့ကြက်တလူဖြက်ကြက်တလူရောကြက်တလူမွေခွန်ရှိကိုကြရမယ်ပေါ့နော်အဲ့လိုမျိုးတမတူဘလူပဲဖြက်ဖြက်ဘလူပဲမွေခွန်ရှိကိုကြအောင်ကြရမယ်ပေါ့နော်အဲ့ဒီပုံစံမျိုးပါအခြားသူတွေထူးထူးတော့မပါဘူးဒီကစားကွက်မှာကကလေးမထိုးတာနဲ့ဖဲကြည့်တာရယ်ဖဲထက်တာဟုတ်ပြီနော်ကျွန်တော်ဖဲပဲရှိမှကြည့်လဲလို့မြင်တယ်ဟုတ်တယ်ကျွန်တော်ဒီလိုလေးဆွဲလိုက်တဲ့အချိန်မှာကျွန်တော်ဖဲကြည့်လိုက်တယ်အဲ့တော့မြင်မြင်လေးကြည့်နေအောင်ကျွန်တော်လေ့ကျင့်တာပါဝိုင်းနေမှာကျွန်တော်တို့ဖဲကိုဒီလိုမျိုးလေးဆွဲပြီးကြည့်လို့ရတာဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ဖဲကြည့်လိုက်ပြီအဲ့လိုဆွဲလိုက်ကျွန်တော်တို့ဖဲကြည့်လိုက်ပြီဒါဖဲကြည့်ရအောင်နော်အရင်တော့ကျွန်တော်တို့ဖဲဝေအနေနဲ့ကြည့်တဲ့ပုံစံမျိုးရှိတယ်ဒါကဖဲတစ်ထုပ်လုံးကြည့်ရအောင်နော်ဒီလိုလေးဆွဲလိုက်ပြီးကြည့်ရအောင်အဲ့တော့မျက်စိကိုကိုယ့်မျက်စိကိုလှင့်အောင်ဒီလိုလေ့ကျင့်အောင်နော်အဲ့တော့ဝိုင်းနေမှာအရက်မူးနေတော့မြင်မှာမဟုတ်ဘူးအဲ့တော့ဖဲရတဲ့ဆိုရင်တော့အရက်မတော့ပါနဲ့အရက်မတော့နေဒီအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဖဲကြည့်တာလေးကိုမြင်ရအောင်နော်ဖဲလေးဆွဲပြီးတော့ကြည့်ရလေးပါအမ်ခပ်ပါအောင်။နောက်ဖဲလေးဆွဲကြည့်လိုက်ပြီ။ကျွန်တော်ကြိုက်တယ်။အဲ့လိုမျိုးဆွဲလိုက်တယ်။ကျွန်တော်ကြိုက်တယ်ဆိုလို့ရှိရင်ဖဲကိုဘာမှလုတ်ဆရာမလို့ဖဲခောက်ပြီးတော့ဝေလို့ပြောလိုက်ရမယ်။ဒါဆိုတော့ဝေလိုက်။အဲ့တော့ဖဲတို့ကိုကျွန်တော်ဒီလိုဆွဲလိုက်တယ်။သူတို့မြင်မှာပဲဖဲတို့ကိုကော့တယ်လို့ပဲသူတို့ထင်တာ။ဒါပေမဲ့မဟုတ်ဘူး။ကျွန်တော်ဖဲကြည့်ရတာပေါ့နော်။ကြည့်လိုက်ပြီးသူတို့ဝေလို့ပြောလိုက်ရမယ်။အဝေလို့ပြောလိုက်ရင်မာဝါလို့ချိုးလို့ပြောလိုက်ရမယ်။ဒါဆိုသူတို့ချိုးလိုက်ရင်ကျွန်တော်တို့ကတန်းဝေရုံပဲ။ဘာမှမခတ်တော့ဘူး။အဲ့တော့ကိုကြိုက်တဲ့ဖဲဟုတ်မဟုတ်ဆိုတာတော့အချိန်အများကြီးတင်ယူတာပေါ့နော်။အော်ကျွန်တော်ဗီဒီယိုဖိုင်နဲ့ရှင်းပြလို့ဒီဟာကမတက်ဘူးပေါ့နော်။မတင်ပြချင်လို့မဟုတ်ဘူး။ဗီဒီယိုဖိုင်နဲ့ရှင်းပြလို့မတက်ဘူး။အဲ့ဒါကိုတချို့တင်ပြတဲ့လူတွေလည်းရှိပါတယ်။ကျွန်တော်အခုနောက်ပိုင်းဆိုရင်လူတော်တော်များများတွေ့ရတယ်ပေါ့နော်။အဲ့လိုမျိုးကစားကွက်မျိုးတွေတင်ပြတဲ့လူတွေရှိတယ်။3000 4000နဲ့တင်ပြနေတယ်ရှိတယ်။ဒါကတော့သူတို့ကစားကွက်တစ်ခုပဲပေါ့နော်။ဒီလိုခွန်ရှိကိုကြောက်အောင်ကစားတဲ့ဟာပေါ့နော်။ဒါကကျွန်တော်တို့ကကန်တရားကိုကျွန်တော်တို့က60ရာခိုင်နှုန်းအောင်နင်းထားရတာပေါ့နော်။60ရာခိုင်နှုန်းအောင်နင်းထားရတဲ့အတွက်ကြောင့်မလို့ဝိုင်းထဲမှာအဆင်ပြေလားဆိုရင်တော့ဝိုင်းထဲမှာသုံးဖို့ဆိုလို့ရှိရင်တော့ဝိုင်းနဲ့မှလည်းတုံးမယ်ဆိုရင်တော့60ရာခိုင်နှုန်းလောက်ပဲအဆင်ပြေတယ်ပေါ့နော်။တိုင်တရားကြီးမတရားကြီးအားကိုးလို့မရဘူးပေါ့နော်ဒီကစားကွက်ကအဲ့တော့တချို့ဆိုလာမိတယ်အကိုကြီးဒီလူကတော့ဒီအဲ့လိုမျိုးကစားကွက်လေးတင်ပေးနေတယ်တင်တန်းကြီးကတော့3000တောင်းတယ်ကျွန်တော်တက်တင်လားမတက်တင်လားဒါကတော့ကျွန်တော်မဝေဖန်ပေးနိုင်ပါဘူးကိုစိတ်ကူးစိတ်တန်တယ်တက်ချင်တယ်ဆိုလို့ရှိရင်တွားတက်ပါနော်အဲ့ဘာလို့လဲဆိုတော့ကျွန်တော်အနေနဲ့ဆိုရင်တော့ကျွန်တော်ဒီကစားကွက်ကိုကျွန်တော်မတင်ပေးနိုင်ပါဘူးဘာကြောင့်လဲဆိုတော့ဒီကစားကွက်ကတင်ပေးလို့မရပါဘူးကိုကိုတိုင်းလေ့ကျင့်ပြီးယူရတာပါဟုတ်ပြီနော်ဒီပုံမှာခုနကျွန်တော်ပြောသလိုကျွန်တော်ရှိမှာဒီဖဲနှစ်ရွက်ရှိနေမှာညီကိုတို့ရှိမှာဒီဖဲနှစ်ရွက်အပေါ်မှာရှိချင်မှာရှိမှာဝိုင်းထဲမှာကြုံလာတဲ့ခါကျရင်ဝိုင်းထဲမှာချိုးလဲလူကချိုးဖက်ဖက်လူကဖက်လိုက်တဲ့ခါမှာဒီအပေါ်ဆုံးမှာဘာဖဲတွေရှိနေမလဲဆိုတာကျွန်တော်ကိုယ်တိုင်မြင်ရတာလည်းမဟုတ်ဘူးဟုတ်လားကျွန်တော်တို့ဖုန်းဗီဒီယိုကောခေါ်ပြီးတော့စကားပြောနေတဲ့အချိန်မှာဆိုရင်ညီကိုတရားဒီလိုဖဲတွေဆိုလို့ရှိရင်မင်းအတွက်ဘာဖဲတွေကြားနိုင်ခြင်းရှိတယ်ဒါမျိုးကျွန်တော်ပြောလို့ရတယ်အဲ့လိုမျိုးရှင်းပြလိုက်ပြီးတဲ့အခါမှာကိုယ်တိုင်လေ့ကျင့်ယူရမှာပေါ့နော်ကိုလိုချင်တဲ့ဖဲတွေကိုအဲ့တော့ဖဲလေ့ကျင့်တဲ့အခါလူပြကလပန်ထိုးတယ်ဖဲတွေမှွေတယ်ပြီးလို့ရှိရင်ကျွန်တော်ဝေးတယ်အဲ့ဒီမဝေးခင်မှာကျွန်တော်တို့ဖဲကိုကြည့်ပြီးတော့မှတ်ထားပါငါအပေါ်မှာဗာဖဲတွေရှိလို့ရှိရင်တို့ချိုးလို့ရှိရင်ငါ့ဖြစ်ကိုဗာတွေကျနိုင်ခြင်းရှိတယ်အဲ့ဒါကိုကျွန်တော်တို့ကအချိန်ကြီးများစွာလေ့ကျင့်ထားပြီးတဲ့အခါကျလို့ရှိရင်အဲ့ဆိုကိုဖဲကိုကောင်းတဲ့ဖဲကျတယ်ဆိုလို့ရှိရင်နောက်တစ်ခါကျရင်ကျွန်တော်တို့ကအဲ့ဒီဖဲတွေကျအောင်အပေါ်မှာထားလိုက်ရုံပဲဒါဆိုလို့ရှိရင်ကျွန်တော်တို့ရှိကိုဖဲအပွင့်ကောင်းပြီပေါ့နော်အဲ့တော့ဒီကစားကွက်ကတင်ပြီးလို့မြင်အောင်ကျွန်တော်အခုလိုမျိုးပဲရှင်းပြလို့ရတာပေါ့နော်အဲ့တော့အပေါ်ပိုင်းမှာကိုကဖဲကောင်းတာလေးတွေထားလိုက်တယ်ဆိုလို့ရှင်ငါအိမ်ကို9ပေါက်ကြလား10ပေါက်ကြလားကြားတယ်ဆိုလို့ရှင်နောက်ပိုင်းမှာလည်းကိုကအဲ့ဒီပိုင်းမှာအဲ့ဒီနေရာမှာအဲ့ဒီဖဲတွေကိုကြားအောင်ကလေးပဲပြန်ထိုးပြီးစီပေါ့နော်အဲ့လိုပုံစံမျိုး
လုံးဝနားမလည်ဘူးဆိုလို့ရှိရင်ကိုယ်ဖဲကိုတခါလဲစီပေါ့ပေါ့မှာစီပြီးတော့အဲ့လိုမျိုးလေးရချာလေးရချာငိုင်းဆိုလဲဆိုမှာလေးရချာစီစီပြီးတော့ကိုယ်ကជីကြည့်လိုက်မယ်အာလေးရချာစီစီပြီးတော့ကစားကြည့်မယ်အာပုံမှာဘာဖဲကြီးကြက်ထားလို့ရှိရင်ဘယ်လောက်ဆင်ပြေလဲချိုးလဲလွယ်လက်ကိုမူတည်ပြီးတော့ငါဘယ်လောက်ထိထားရမလဲအဲ့တော့ငိုင်းလောက်ကစားမယ်ဆိုကျွန်တော်တို့ကအရွယ်20လောက်ထိကိုကောက်ကောင်လေးမှတ်ထားနိုင်မှရမယ်အဲ့တော့ငိုင်း6အင်းပေါ့နော်ငိုင်း6အင်းဆိုရင်အရွယ်20လောက်ထိကိုကောက်ကောင်လေးဖဲဆင်နိုင်မှရမယ်ပေါ့နော်ခုနရှိရင်တမားတွေကတော့ရွက်30နီးပါးလောက်ထိဖဲထိနိုင်မှရမယ်ပေါ့နော်ဒါကဖဲထိနေတာကခိုင်လာဆိုတော့မဟုတ်ပါဘူးပေါ့နော်ဒီဗီဒီယိုလေးတွေများများကြည့်ပါများလို့ရှိရင်သဘောပေါက်သွားလိမ့်မယ်ကျွန်တော်ဖဲကောက်တဲ့ပုံစံကလေးပင်ထိုးတဲ့ပုံစံအဲ့ဒီဟာလေးတွေပဲတေချာအယုံဆက်ပြီးတော့ကြည့်ပါအဲ့ဒါလေးအာကျုံဆက်ပြီးတော့ကြည့်ပါရင်အဲ့ဒီပုံစံတိုင်းလေးကလေးပင်ထိုးဖဲထားလိုက်တဲ့ပုံစံလေးတွေကစားအဲ့ဒါလေးလဲလုပ်ပြီးတော့လုပ်ကြည့်ပါအဲ့ကြလို့ရှိရင်အနည်းနဲ့အများကတော့၅ဘွဲ့မှ၃ဘွဲ့လောက်တော့နိုင်လာလိမ့်မယ်နောက်ပိုင်းကျရင်အဲ့လိုမျိုးကျွန်တော်ပုံဆော့တဲ့ပုံစံမျိုး၅ဘွဲ့ဆို၅ဘွဲ့လုံးနိုင်သွားလိမ့်မယ်ဟုတ်ပြီနော်ကိုကရှုံးနေတယ်ဒီတစ်ဘွဲ့ရှုံးရင်နောက်တစ်ဘွဲ့ကျရင်နိုင်ရမယ်ဆိုကျင်းပြီးနိုင်ရမယ်အဲ့လိုပုံစံမျိုးဖြစ်သွားလိမ့်မယ်အဲ့တော့အာဒီကစားကွက်ကကိုယ့်ရဲ့လေ့ကျင့်မှုနှုံအားနဲ့ပဲစိုက်နေပေါ့နော်ဟိုပထမပိုင်းမှာစပြီးတော့ဒီလိုမျိုးလေးလွတ်လိုက်လွတ်လိုက်ဒါဆိုရင်မင်းရှိကိုကိုကြမယ်အဲ့ဒါမျိုးမရှိပါဘူးတကယ်လို့အဲ့လိုမျိုးရှိတယ်လို့ပြောလို့တင်ပေးတယ်လို့ပြောရင်တော့အဲ့ဒါလိန်စားမဲ့လူပါပဲအဲ့တော့အဲ့လိုမျိုးပြောတဲ့လူဆိုရင်တော့သွားမတက်နဲ့ပေါ့နော်တကယ်လို့သူတို့အမှန်ကန်ကစားပြတယ်ဗီဒီယိုကခေါ်ပြီးအမှန်ကန်ကစားပြတယ်ဆိုလို့ရှိရင်တော့တွတ်တက်ပေါ့နော်အဲကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒီခွန်ရှိကိုကြောက်အောင်ကြပန်းကန်အတိုင်းခွန်ရှိကိုကြောက်အောင်လုပ်ဖို့ဆိုတာကမလွယ်ကူပေါ့နော်တချို့ကတော့ပြောတယ်တစ်ပတ်ပဲတင်ရမယ်တစ်လပဲတင်ရမယ်လို့ပြောတယ်သုံးသောင်းလောက်ပဲပေးရတယ်အဲ့ဒါဟုတ်လားဖြစ်နိုင်လားစသဖြင့်မေးရနော်အာတကယ်လို့ဒီဖဲထုတ်တွေကကြိုက်သလိုໝွေကြိုက်သလိုယော်ကြိုက်သလိုဖြတ်အဲ့ဒါမှခွန်ရှိကိုကြောက်အောင်ကစားပြမယ်ဆိုရင်တော့သူ့အနေနဲ့တော့ရလိုက်မယ်တင်းနေသားအနေနဲ့ကတော့လုံးဝကိုလွယ်ကူမှာမဟုတ်ပါဘူးအနည်းဆုံး3လလောက်ဝန်းကျင်လောက်လေ့ကျင့်မှရမှာပါ Okay အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီလောက်ပဲပေါ့နော်ကျွန်တော်နောက်နေ့ဗီဒီယိုလေးတွေမှာလည်းဒီခွန်ရှိကိုကစားတဲ့ပုံစံလေးကိုစတိုက်ကျွန်တော်ဆက်ပြီးတော့ကစားပြပေးမယ်ပေါ့နော်အဲ့ဒါလေးတွေကိုကြည့်ပြီးတော့ဖဲကောက်တဲ့ပုံစံလေးတွေဖဲထက်တဲ့ပုံစံလေးတွေကလပန်ထိုးတဲ့ပုံစံလေးတွေကိုပဲလေ့လာပါဒီခွန်ရှိကိုကြပန်းခွန်ရှိကိုကစားတဲ့ကစားွက်မှာကဖဲကောက်တာရယ်ကလပန်ထိုးတာရယ်ဖဲထက်တာရယ်ပဲပါပါတယ်အခြားဘာမှမပါပါဘူးအဲ့တော့ကျွန်တော်ကစားတဲ့ပုံစံလေးတွေကိုကြည့်ပါဖဲကောက်တဲ့ပုံစံလေးတွေကိုကြည့်ပါဦးနော်ကျွန်တော်ဖဲကောက်တဲ့ပုံစံလေးတွေကိုကြည့်ကျွန်တော်ဖက်ထက်တဲ့ပုံစံလေးတွေကိုကြည့်ပြီးတော့ကလပန်ထိုးတဲ့ပုံစံလေးကိုကြည့်ပြီးတော့ကစားကြည့်ပါကစားကြည့်လို့ရှိရင်၄-၅ရက်လောက်ကစားပြီးလို့ရှိရင်ကိုယ့်ရဲ့နိုင်တဲ့ပွဲရည်အတွက်ကများလာတာကိုသတိထားမိပါလိမ့်မယ်အဲကြလို့ရှိရင်ဝမ်းထဲမှာတိုးလို့ရပြီပေါ့နော်အဲတော့အစပိုင်းမှာကိုကစားတဲ့ဘူတစ်နဲ့ဘူတစ်နဲ့ပဲတွားနေတယ်၄-၅ဘွဲ့လောက်ကစားတယ်ဆိုရင်ဒီဗီဒီယိုဖိုင်လေးတွေကိုကြည့်ပြီးတော့ကျွန်တော်ဖက်ကောက်တဲ့ပုံစံဖက်ကောက်တယ်ဘယ်ဖဲတွေရောဖက်လို့ရပုံမှာတင်တယ်ဘယ်ဖဲတွေရောဖက်လို့ရအောင်မှာသူထည့်လိုက်တယ်ဆိုတာကိုဗီဒီယိုဖိုင်လေးကိုအနည်းလေးနဲ့ကြည့်ပါအနည်းလေးနဲ့ကြည့်ပြီးလို့ရှိရင်အဲ့ဒီပုံစံတိုင်းလေးကောက်ပြီးတော့အဲ့ဒီတိုင်းကလေးပဲထိုးပြီးတော့ကစားကြည့်ပါအဲ့တော့ဂျားထဲမှာဘာဖဲရည်ရှိနေလဲဆိုတော့စစ်ကူလေးမထားနဲ့တချို့ကတော့ကျွန်တော်ဗနေအိမ်ကောက်ကမှလည်းဗနေအိမ်ထက်ကမှလည်းဘာဖဲတွေထက်ကမှလည်းအဲ့တော့ကျွန်တော်ဝေးတဲ့ဖဲရည်ဒီမှာကြာကြည့်မယ်ညီကိုလို့ဆော့တဲ့ခါဒီဖဲတွေကြာကြည့်မှကြာမှာအဲ့တော့ဖဲကြတာကိုမကြည့်နဲ့ကျွန်တော်ကောက်ထားတဲ့ကနန်းတွေကဥမာ9ရက်အထက်ကလား6ရက်အထက်ကလား9ရက်အောက်ကလား1နှစ်3ဆိုရင် तू ကောက်လား4 5 6ဆိုရင်ကောက်လားခွန်ရှိကိုဆို तू ပြန်မတင်လဲပုံမှန်တင်လားအောက်မှတင်လားတနေ့3ဆိုပုံမှန်တင်လားအောက်မှတင်လားအဲ့ဒါလေးတွေပဲကြည့်ပါအဲ့ဒါလေးကိုကြည့်ပြီးတော့ကျွန်တော်အပေါ်မှာတင်လဲဆိုလို့ရှိရင်ညီကိုတို့လည်းအပေါ်မှာတင်ပါကျွန်တော်အောက်မှာထားလဲဆိုညီကိုတို့လည်းအောက်မှာထားပြီးတော့သူ့လည်းပဲထိုးပြီးတော့ပွဲရည်များများကစားကြည့်ပါကစားကစားရင်လည်းနိုင်တဲ့ပွဲရည်အတွက်များလာပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်သဘောပေါက်လာပါမယ်တဖြည်းဖြည်းနဲ့အဲ့တော့နောက်ပိုင်းနေလဲကျွန်တော်ဒီဒီလိုမျိုးကစားကွက်လေးတွေဆက်ပြီးတော့တင်ပေးပါမယ်လာရောက်အားပေးကြပါဦးလို့လည်းပြောချင်ပါတယ်โอเคနောက်တဲ့ဗီဒီယိုလေးတွေမှာပြန်တွေ့ကြတာပေါ့ Thank you.